အားလုံးပဲမင်္ဂလာပါ My TV မြန်မာမှာပြန်လဲကြိုဆိုပါတယ်ဟုတ်ကဲ့ပါကျွန်တော်တော့ရေပေါ် EQ ပါဟုတ်ကဲ့ဒီနေ့13ရက်နေ့မနက်ခင်းအစီအစဉ်လေးပါထုံးစံတိုင်းပါကျွန်တော်တို့သတင်းလေးတွေဒီနေ့သတင်းလေးတွေနည်းနည်းပြောစရာများတယ်နော်သတင်းကိုပဲအဓိကထားပြီးဒီနေ့ပြောမယ်ပေါ့နော်ပထမအဦးဆုံးသတင်းကတော့ကျွန်တော်တို့ငပလီကန်းခြေပေါ့နော်ငပလီကန်းခြေကိုကျွန်တော်အာရခတပ်တော် A ကထိန်းချုပ်လိုက်ပြီးတဲ့နောက်မှာဒါဘီလီယံနဲ့ချီတဲ့တန်ဖိုးရှိတဲ့ဂျင်9ဝင်အဆင့်ဟိုတယ်ဟုတ်တယ်62.5လုံးပေါ့နော်အဲ65လုံးပိုင်မယ်ဆိုပြီးတော့ဒါတုံးတတ်တူရှိတယ်ပေါ့နော်ရခိုင်ပြည်နယ်တန်တွဲမြို့နယ်မှာရှိတဲ့ကဘာကျော်ပေါ့ဗျာဒီကျွန်တော်တို့ငပလီကန်းကြီးမှာရှိတဲ့အဲဂျင်9ဝင်အဆင့်ဟိုတယ်65လုံးရှိတယ်အခုတန်တွဲမြို့မှာကျွန်တော်တို့စစ်ကျမစစ်ကောင်စီရဲ့တရင်နှစ်ခုရှိတယ်အဲ့နှစ်ခုက566နဲ့55ပေါ့နော်အဲ့နှစ်ရင်နှစ်ခုလုံးကိုတရင်နှစ်ခုလုံးကိုလည်းလုံးဝအပိတက်ပေါ့နော်အပိတက်ထိန်းချုပ်ပြီးဖြစ်တယ်ပေါ့နော်အဲ့တော့တုံးသက်သူတွေကဘယ်လိုပြောလဲဆိုတန်တွဲမျိုးနဲ့အတွက်ပေါ့နော်အဓိက main တရင်နှစ်ရင်ရှိတယ်တဲ့အဲ့ဒီတရင်တွေကို A ကတိမ့်လိုက်ပြီးဆိုတော့ဒီငပလီကန်းကြီးကိုထိန်းချုပ်နိုင်ပြီလို့ပြောလို့ရတယ်တဲ့နော်ထွက်ပြေးနေတဲ့သူတွေစခန်းငယ်လေးတွေကိုတော့ဒါမကြခင်ရှင်းသွားနိုင်မယ်လို့ပြောတယ်ပေါ့နော်အဲ့တော့ငပလီကန်းကြီးမှာရှိတဲ့ဂျင်9ဝင်အဆင့်ရှိရဲ့ဟိုတယ်နဲ့ဂျဲ3ဝင်အဆင့်ရှိရဲ့ဟိုတယ်65လုံးရှိရဲ့ဒါကိုအခု A ကတင်ပိုက်လိုက်ပေါ့နော်ဒါငွေကြေးအဖြစ်ဘီလီယံချီရဲ့လို့ပြောတယ်ဒါတွေကဒါ A ရဲ့လက်အောက်ကိုရောက်သွားပြီလို့ပြောပါတယ်အဲ့နောက်ထပ်ဘီလီယံနဲ့ချီတန်ဖိုးရှိရဲ့ငပလီကန်းကြီးကဂျင်9ဝင်အဆင့်ရှိဟိုတယ်အများစုဟာဒါဆေးအုပ်စုနဲ့နော်နှိစက်သူတွေဖြစ်တယ်နောက်တစ်ခါရုရှားကအကောင့်ထဲပုံနေတဲ့ငပလီကန်းကြီးကရုရှားအပန်းဖြစ်အိမ်ယာစီမံကိန်းလဲလက်လွတ်ဆုံးဆုံးလိုက်ရမှာဖြစ်တယ်ပေါ့နော်အဲ့နောက်ထပ်သုံးသက်သူတူကတော့ကျွန်တော်တို့တန်တွဲမျိုးနဲ့ငပလီမျိုးကိုလက်လွတ်ဆုံးရှုံးရတာကဒါအကြံဖတ်စစ်ကောင်စီနဲ့ပြည်မတတိကြီးတွေတနည်းအားဖြင့်ねဒီအကြံဖတ်စစ်ကောင်စီနဲ့ပေါင်းနေတဲ့ခရိုနီကြီးတွေအတွက်ပေါ့နော်တော်တော်လေးကိုဆုံးရှုံးမှုကြီးမားမှာဖြစ်တယ်တဲ့နော်အော်ဟိုတယ်တွေရဲ့တန်ဖိုးကိုဘီလီယံနဲ့ချီပြီးရှိတယ်ဒါတွေကမြေခွက်ဖိုးမပါသေးဘူးတဲ့နော်ထွက်ပြေးနေတဲ့သူတွေအဲမောင်ရွှေလေးရေတက်နေတန်တွဲအချင်းထောင်ကစစ်ကောင်စီအချင်းအဲစစ်စခန်းကိုဒါရှင်းလင်းပြီးတန်တွဲမျိုးတစ်ခုလုံးကို A ကအပြီးပိုင်တင်ထိုင်ပြီဆိုရင်အဲ့ဒီပိုင်ဆိုင်မှုတွေက A ကရရှိသွားမှာတဲ့အဲ့တော့တန်တွဲမျိုးနဲ့ပတ်သက်ရင်တော့မောင်ရွှေလေးရေတက်ရေတက်နေဒီတန်တွဲအချင်းထောင်ဒါပဲချင်တယ်အဲ့လိုပြောလို့ရတာပေါ့နော်အဲ့တော့ငပလီကန်းကြီးကရုရှားအပန်းဖြစ်စီမံကိန်းအင်အားကိုရုရှားမြန်မာချစ်ကြည်အသင်းနဲ့မြန်မာဘက်ကကုမ္ပဏီတို့ကဒါ2023ခုနှစ်ဖေဖော်ဝါရီလမှာစာချုပ်ချုပ်ခဲ့တာလေမဲသူတို့မြဲမယ်ပေါ့လေဗျာနော်သူတို့မြဲမယ်ပေါ့နော်သူတို့ပိုင်နေပေါ့အဲ့တော့ငပလီကန်းကြီးကအကြီးဆုံးဟိုတယ်ဖြစ်တဲ့ဂျင်9ဝင်းအဆစ်ရှိတဲ့နော်Jasmine Ngapli Resort ပေါ့နော်အဲစပယ်ဖြူ Ngapli Hotel ကိုမင်းရောက်နိုင်နော်မင်းရောက်နိုင်မင်းရောက်နိုင်နဲ့မင်းရောက်နိုင်နဲ့နီးစက်တဲ့ဦးကောင်းဆိုင်ကဆန်ကပေါ့နော်ဦးကောင်းဆန်သူကပိုင်ဆိုင်နဲ့တတိကြီးအဲဦးအောင်ကိုဝင်းပိုင်ကံဘောဇအုပ်စုနဲ့ဆက်နွယ်နေကြောင်းလဲဒါ PPC ရဲ့စောင်းမားတွေမှာဖော်ပြထားတာရှိတယ်နော်အဲ Jasmine Ngapli Resortကပူဇုံမူကြီးမင်းအောင်နိုင်ပေါ့နော်မင်းပူဇုံမူကြီးမထဲ့တော့ဘူးပြန်နော်ပါဇက်တနာမင်းအောင်နိုင်ငပလီကန်းကြီးကိုလာလို့ရှိရင်တဲခိုလေးရှိရဟိုတယ်ရဲ့နော်ဒေါ်ဆန်းစုကြည်နဲ့ထိုင်းပြင်းတက်မတော်ကာဝေးဦးစီးချုပ်တို့လည်းအဲ့မှာတဲခိုခဲ့ဘူးတဲ့နော်အဲကျင်ကားဝင်းအစီရှိဒီစပယ်ဗျူးငပလီဟိုတယ်ကအခန်း62ခန်းအထိပါဝင်တယ်လို့သိရတယ်ပေါ့နော်အဲမြန်မာပြည်ကဘီလီယံနာတထေးတွေဖြစ်တယ်ဥတေစာဥချက်ခိုင်ဦးအောင်မျိုးမင်းတင်နော် AMADA ဟိုတယ်လုပ်ငန်းဟိုတယ်လုပ်ငန်းစုပိုင်ရှင်ဦးဝင်းအောင်ဦးမြဟန်တို့ဤဒါဟိုတယ်တွေကငပလီကန်းကြီးမှာရှိတယ်ခရိုနီတွေပေါ့နော်အဲ့တော့ဦးအောင်မျိုးမင်းတင်ကမင်းအောင်နိုင်နဲ့နှိစက်သူဖြစ်ပြီးအဲသူကမြန်မာနိုင်ငံအနှံ့မှာဟိုတယ်၁၂လုံးရှိတယ်ပေါ့နော်ငပလီကန်းကြီးမှာတော့ Amazing ဟိုတယ်ရှိတယ်ပေါ့အဦးအောင်မျိုးမင်းတင်ကတန်တွဲဟိုတယ်ဆိုဥက္ကရာလည်းဖြစ်တယ်လို့မြန်မာနိုင်ငံဟိုတယ်လုပ်ငန်းရှင်များအတင်ဟိုဥက္ကရာလည်းဖြစ်တယ်အဲ့ဒါအပြင်အငိမ့်စားမောင်တန်းရွှေရဲ့တာဖုံးနိုင်ရွှေနောက်အငိမ့်စား
မောင်အေးရဲ့သမီးနန္ဒအေးတို့ရဲ့ဟိုတယ်တွေလည်းရှိတယ်နော်ရတာရှိတယ်နော်နောက်တစ်ခါအငိမ့်စားမောင်အေးရဲ့သမီးနန္ဒအေးပိုင်တဲ့ငပလီကဟိုတယ်ကတဲ့နော်ပရစ်စတင်မာမဟိုရီဇော့ပေါ့နော်အဲ့ဟိုတယ်ပေါ့နော်အော်ဒါရဲ့ဟိုတယ်တွေကတော့အများကြီးပဲနော်နောက်တစ်ခါအေဒင်အုပ်စုစားသဖြင့်ပေါ့ဗျာတော်တော်များတယ်ဟိုတယ်တွေကတော့နော်နောက်တစ်ခါတွန်အန်ဒရူးကပြောလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှထိုင်းဘက်ကနေတုံ့ပြန်ချက်တစ်ခုရှိတယ်အော်မြန်မာစစ်ကောင်စီကိုလက်နက်တွေဝယ်ယူနေအောင်ထိုင်းဗန်တွေကအကူအညီပေးနေတယ်ဆိုတဲ့ကိစ္စပေါ့နော်အဲ့ဒီကိစ္စကိုထိုင်းဆိုရကဗန်တွေကပြန်ပြီးတော့တုံ့ပြန်ထိုင်းဆိုရချမှတ်ထားတဲ့စည်းကမ်းတွေနဲ့အညီသူတို့တီးကြလိုက်နာဆောင်ရွက်တယ်ပေါ့နော်အဲ့တော့အစိုးရစီမင်းကြံ့မတ်မှုတွေကဘယ်လိုအဖွဲ့အစည်းတွေနဲ့တော့လုပ်ငန်းလုပ်ဆောင်မှာမရှိဘူးလို့ရှင်းလင်းပြဋ္ဌာန်းထားမယ်ဆိုလို့ရှင်သူတို့ဘက်ကလည်းလိုက်နာဖို့ဒါအစင်သင့်မယ်လို့ဒါဖန်နီကပြောတယ်ပေါ့နော်အဲ့တော့အဲ့ဒီဒရန်ဒရူးနဲ့ထိုင်းမျိုးသားလုံခြုံရေးဆိုင်ရာလွှတ်တော်ကော်မတီဥက္ကဋ္ဌနော်ရန်စီမာရုံးတို့ကကျွန်တော်တို့မနေ့ကတွေ့တဲ့အချိန်မှာဒီကော်မတီဥက္ကဋ္ဌရုံးကပေါ့နော်ဒီအထူးကိုယ်စားလှယ်ဒရန်ဒရူးရဲ့အစီရင်ခံစာဖော်ပြချက်တွေကိုညှင်းဆို့သွားခဲ့တာမရှိသလိုဒီမြန်မာအစံဖတ်စစ်ကောင်စီရဲ့လက်နက်ဝယ်ယူရောင်းချမှုတွေမှာထိုင်းဘဏ်တွေကိုအသုံးပြုလို့မရအောင်ဒါအေးအေးယူဆောင်ရွက်သွားမယ်လို့ပြောခဲ့ပါတယ်ဒါဘာဖြစ်ဖြစ်ဝမ်းသာစရာတရင်တစ်ခုပါနော်နောက်တစ်ခုကတော့ပလောင်မြို့တမန်တော်တမ်းမြင့်လေးကျင့်အကြောင်းမှာရှိတဲ့ဘုံမှုချုပ်ရဲကြော်ကြော်နော်ရဲကြော်ကြော်ဆိုတာအကြောင်းအုပ်ကြီးပေါ့နော်ပြည်သူဒီစစ်မှုထမ်းနေရဲ့ရိတ်ခါတွေကိုရောင်းစားနေတယ်ဆိုတော့တရင်ထွက်လာတယ်ပေါ့နော်အဲ့တော့ပလောင်မြို့ကျွန်တော်တို့အမှတ်12တမန်တော်တမ်းမြင့်လေးကျင့်အကြောင်းမှာရှိတဲ့အစံဖတ်စစ်ကောင်စီလက်အောက်ခံဒါဘုံမှုချုပ်ရဲကြော်ကြော်ပေါ့နော်သူကဘလို့တွေရောင်းစားလဲဆိုတော့အဲတလကိုရိတ်ခါ2ချိန်ထုတ်ရတယ်2ချိန်ထုတ်ရတော့အစားကတရက်ကိုဆန်2အိတ်ခွဲဒီចောင်းជីចောင်းជីကိုပေးရတယ်เนาะဆန်2အိတ်ခံတရက်ကိုအဲ့တော့တရက်ကို2အိတ်ခွဲသူ့ကိုပေးရတယ်ဆိုတော့ဒါတော်တော်ပုံမဲ့သဘောရှိတာပေါ့เนาะနောက်ပိုင်းရိတ်ခါထုတ်ပြီးပြန်လာတာ ਨੇ တက်တာဆိုင်ကိုချပေးရတယ်တစ်ခါချရင်15အိတ်အိတ်20အဲ့လိုချပေးရတာပေါ့เนาะအဲ့တော့တလကိုဆန်35အိတ်လောက်เนาะပုံမှန်တက်တာဆိုင်စတိုးတွေကိုချပေးရတယ်အဲ့တော့ကျွန်တော်တို့ပြည်သူစစ်မှုထမ်းတပ်သားတွေကိုယ်တိုင်ပဲအဲ့ဒီစံပိုးတွေအဲကိုယ်တိုင်ပဲဒါချပေးရတာပေါ့နော်အဲစံပိုးတွေကြတော့တင်းနှန်းကိုပြန်မပေးဘူးတဲ့အကြောင်းအတွက်လည်းမတုံတွေ့တယ်ထဲ့တယ်တဲ့ဒါတင်းနှန်းသားတွေပါဇက်ကနော်ပုတ်ထုတ်ပြီးလူစားသလိုဖြစ်နေတယ်ဒါအကြောင်းကလေ့ကျင့်နော်အကြောင်းကလေ့ကျင့်အကြောင်းမှာရှိတဲ့စစ်မှုထမ်းတင်းနှန်းသားတကူကပြောတာပေါ့နော်နောက်အကြမ်းဖက်စစ်ကောင်စီလက်အောက်ခံဒီအကြောင်းအကျဉ်းရဲကြော်ကြော်ဟာတင်တန်းတက်ဝယ်ယူရမယ့်အသုံးဆောင်ပစ္စည်းတွေဝယ်ယူတဲ့နေရာမှာလဲပစ္စည်းအဟောင်းတွေဝယ်တယ်လေကြာစင်းသွင်းတဲ့အချိန်မှာထုံးစံအတိုင်းပဲကျွန်တော်ပြောပါတယ်နော်ဒါကတင်တန်းချောင်းတော့တင်တန်းချောင်းမှာပဲရှိသေးတယ်တင်တန်းချောင်းမှာဘာမဟုတ်တဲ့ဟာနော်ဘာမဟုတ်တဲ့ဟာကျွန်တော်ပြောတဲ့ဆစ်လက်နက်ပစ္စည်းဆိုပြောမနေနဲ့တော့နော်ကျွန်တော်ပြောခဲ့ပြီအဲ့တော့ဘာလို့လဲတင်တန်းသားတွေအတွက်ဝယ်ယူရမှာဒါအသုံးဆောင်ပစ္စည်းဒါအသီးသုံးလေးအသီးသုံးလေးအဲ့ဒါတွေကလည်းအဟောင်းတွေပဲဝယ်တယ်လေကြာစင်းသွင်းတဲ့အချိန်မှာအသစ်စင်းသွင်းတယ်เนาะဒါတက်သွင်းတရင်ကပြောတာเนาะအဲ့ရိတ်ခါဆိုရိတ်ခါဆိုသူကထောက်ပို့တက်ကနေတင်သွင်းရမှာမသွင်းခိုင်းဘူးမထောက်ပို့တက်ကနေပဲစက်သားဆိုစက်သားပေါ့ဗျာစက်သားဘယ်နဲ့ပိတ်တာဘာညာထောက်ပို့ကယူရမှာအဲ့ဒါမယူဘူးသူကကန်ထွက်ပုံစံနဲ့ယူထားတယ်တရေးပူကြီးကိုယ်တိုင်ကနေ့စဉ်ဝယ်ဝယ်ခိုင်းတယ်ပေါ့เนาะတင်တန်းသားတွေဝယ်လုံးဝခိုင်းမှာမရှိဘူးအမေဆုံးလို့လို့ရှိရင်ကိုယ့်အစီအစဉ်နဲ့ပဲကိုယ်ဝယ်ရတာဒါတင်းတန်းသားတွေကပြောတာပေါ့နော်အဲ့တော့ဒီလိုပေါ့ဗျာအခုသူတို့ရိတ်ခါတရက်စာကိုဘယ်လောက်ကြာမလဲဆိုအဲ့ပို့တယ်ဗျာပို့တယ်အဲ့ရိတ်ခါစာတွေကပို့တယ်ပတ်စံတွေပို့တယ်အဲ့ပို့တဲ့ဟာတွေကိုအဲ့တော့သူတို့ကဟိုဟာကိုထောက်ပို့တက်ကိုသူတို့မဝယ်တော့မဝယ်တော့ပဲနဲ့သူတို့ဒီရိတ်ခါစုံတွေပတ်စံတွေကိုကင်ပြီးတော့သူတို့ဝယ်လိုက်တယ်ဝယ်ပြီးချိုးချံပြီးဝယ်တာပေါ့ဗျာဝယ်ပြီးတော့မပို့တဲ့ပတ်စံကိုအိတ်ကတည်းထည့်တာပေါ့နော်အဲ့ဒါမျိုးလုပ်တာပေါ့အဲ့တော့တင်တန်းကြောင်းနေမှာဒီပြီးတဲ့ရိတ်ခါနဲ့ပြီးတဲ့ရိတ်ခါနဲ့အဲရတဲ့ရိတ်ခါဆိုရင်เนี่ยသူတို့ကအများနဲ့ဆိုလို့ရှင်ပို့တယ်ပို့အောင်သုံးလို့ရတယ်ပေါ့နော်အဲ့ပတ်စံကြီးကသူတို့ကယူသုံးလိုက်တာပေါ့သူတို့ကသူတို့အိတ်ကတည်းထည့်တာပေါ့အဲ့တော့ဘာလို့ကလဲဆိုတော့တကယ်တမ်းကကျောင်းသားတွေကိုကောင်းကောင်းကျွေးလို့ရတယ်အဲ့တော့ကျွေးရမယ့် quality ကို short ကျွေးတယ်စံအတူတူပေါ့နော်စံအသားပါညာအကုန်အစုံပေါ့အမဲစုံပေါ့နော်ကျွေးရမယ့် quality ကို short ကျွေးလိုက်ပြီးတော့မှပူလာတဲ့ဟာတွေကိုသူတို့အိတ်ကတည်းကဒါထုံးစံပဲတင်းတန်းကြောင်းတွေကဒီလို့ပဲလုပ်တာဒါထုံးစံပဲအဲအဲ့ဒီမှာသူတို့ကရုပ်ပြကောင်းအောင်ဘာထက်လုပ်လဲဆိုတော့ဒီတင်းတန်းသားတွေကနေပြီးပူကြီးကိုပူထားတဲ့ကောင်းနေရှိတယ်
ปุ้ยซีนไก่เนาะปุ้ยซีนไก่ไอ้ดิกอนเลจาไก่ซีนไก่งูไก่หมดเปียงูซีนนี่ต้วยอะไรบ่เนาะอ่าดิซุมวยปลาวๆๆยาได้ยาได้ซุมวยปลาวๆๆต้วยเนี่ยปลาวๆๆเอ้ากว่าไก่อะเราถ้าตีนันตาได้อะนี่บ่มายงจีอ๋อตีนันตาดิจองเนาะตื้อล่ะมีนูตีนันตาดิเว้ยเนาะงารูอ่ะดิซีนนี่ไก่ไงบ่อู้ไอ้ตีนันตาเนี่ยไอ้จองเนี่ยละวาจีนยาดีตาอืมละวาจีนยาดีไอ้ตีนันตากะ tôi bà mà bà tên em mà lại mà tay vào thì có ai mà cháu mà y sĩ phụ y mà nì rồi có mà nên đi sát đây còn nó sát đây còn cô ya đây còn bà ai còn y sĩ ai sinh ở đâu rồi nó à rồi bà biết tên em ta đi chỗ nào đâu rồi ô sao cả là xin lỗi chứ họ cho nó đi phụ y này bắt tay vào mà cho nó làm người một cái cho nó tên em ta đi cô này đâu rồi ê làm được ai được cháu này ai được đâu ra đâu đây khá giá đó ai đi còn á ai người cái ai sinh cái này còn ai phụ y mà nì còn bà tên em mà lại ta sẽ làm được bà mà lại luôn ai luôn tên em sẽ là à bị bùi ra còn nó chắc đây còn hậu nó chắc đây còn hậu chắc đây còn này chắc đây còn tôi là tụi phụ y mà xì chắc đây còn này xì là tên em ta chắc sẽ làm được nó à rồi ai luôn luôn nhiều lòng mà thao nó dễ cho chỗ à ai luôn luôn nhiều lòng mà thao bên này và biến à tôi à nó biến à ai mà dễ cho chỗ à thì vậy sẽ để xem mà ไอ้สันนี่พี่ว่าทุอยู่เกเรทุอยู่เกเรสูตีนั้นมูปูมูเนี่ยแต่จะจีว่าดูยากันบ่เนาะตีนั้นโอชมูยากันบ่ดูยากันบ่เข้มงวดเลยโอ้เข้มงวดเนี่ยชอบสัตว์ตัวนี้สิบีเลยเนาะตัวนี้เลยใหญ่เลยแล้วตีนี้เลยทุเรศเลยเนาะแล้วดูเอเบรล่าชอบยังนี่เกเรก้าจังจีเยจจจบ่เนาะนิบยานิบยาดูยากันบ่กูเอวเลยตูขายเนี่ยได้มาแล้วกูสูบอยู่แล้วแต่ตีนี้ทุเจี๊ยดเลยบ่ครับทำดูได้เท่าเดียวเนาะแล้วแต่เนี่ยเจ้าหนี้มาทำมาเป็นเนาะที่รู้เว้ยรู้จ้าละที่รู้เว้ยไอ้ยาอะไรหายเนี่ยตัวไอ้กระเทยเทยตัวยาจูซี่วาด้วยอ่ะวิจารณ์ยาซาเล่าจ้าเนาะแล้วก็คุณอาจารย์เราคุณเนี่ยพิโอเกตุรู้เว้ยแต่เนี่ยเจ้าหนี้มาบาลูเลยแต่เนี่ยเจ้าตายลาบายอยู่ที่ก้าอุซาบีเล่าบาร์เลยไอ้แต่เนี่ยตายเลยที่แต่จ้าเมแต่งานซารียี่ตัวพี่พี่ทำยาตัวบุตรมาเล่าบ่าวเนาะมาเล่าบ่าวอะไรจังนี่แสดงโชว์นี่นะเนาะแสดงโชว์เมโจมไม่รู้สิแต่กับยันจีนอะมาเนาะเราเด็กอเมริกันโดล่ะเก้โจมยูเมนูโจซูงาเมนูเวคัวมาเว้ยเนาะเมนูเวเปียวเกล่าเลยตีโลเยียูอะเมตีโลเยียูมาเนาะตีโลทิ้งโชมาเยียูวิทิ้งโชมางวยจีจามาชวยจีจามาใจดีไอโลเยียูโลใจดีนั่นสักโอเคเลยโดบะโจซูโจซูโอเคละโอเคละกูจะน้อฟีแต่ยาวในมีสุดไม่รู้ก่อนเลยโอเคละกูรู้พันอะไรเลยยี่ยูอ่ะกูยูไปเลยยี่ยูเลยดิยูเลยงาพี่โอเคว่าเลยไม่รู้ขนาดไหนเลยเราดิ้งอะไรนี่เนาะดิ้งอะไรเราไม่เจ้าต้องนั่นล่ะเราไปเจ้าไม่ใช่ไหมนั่นล่ะเราไม่ใช่เราเนาะแต่ล่ะเราไปใช่เลยแต่ล่ะเราไปใช่เลยกูบาปพี่ตัวเองถูกละงาเราพี่ตัวบีเนาะงาเราพี่ตัวเขาช่วยดีเปล่าหรอเจ้าสู้ไม่ไปแต่จะจีว่าพี่เอาเช่าเสียยาวไว้เนาะเช่าเสียยาวตัวพี่เจ้าสู้ยังไม่ไทยงูไล่หรอเนาะมีนู่นก่อนนี่มีนู่นอู่นอนนี่มีนู่นตีละว่ามาเลยมีนู่นมาตีอยู่เนาะนู่นเช่าพี่รอมีนู่นไอ้เหมียวพี่เนาะไอ้อู่อู่นอนไม่ใช่เหมียวไหนเหมียวพี่มีนู่นเช่าเหมียวพี่เลยว่าเลยไล่เราหนีเทมาเลยเนาะแล้วเราคู่ดีนี่ทว่าก็ลีรองกูอ่ะเช่าเสียลีรองกูอ่ะเช่าเสียเนี่ยงาเราจะมาใช่ไหมเออไปงาเราหมดวะเนาะไปงาเราหมดไทยบ้ากันเด็กบ้ากูไทยเด็กบ้ากูแต่เราต้องใช้จ่ออะไรเนาะเราดูแลเลยสัญญาดีไหมเอาไว้ไว้สิไม่รู้ยอมสิยอมสิแล้วไม่ยอมไม่ยอมเราใครเนี่ยงูเบี้ยไก่เนาะมั้งตัวบีไม่เจ้าตัวบีสิว่าไม่เจ้าตัวบีช่วยแล้วไม่ยอมเราไม่รู้สิอ่ะสัญญาสัญญามาสิจะช่วยดีกว่าเราเรามั้งยามางูดีเนี่ยดิยามางูดีอ่ะไม่แต่ผมไม่ใช่เราเว้ยก่อนแต่ผมไม่ใช่เราป่าดำบูมาไม่ใช่ไอ้สักบุรีเนี่ยดำบูใช่ช่วยดีดอลลาร์เนี่ยละเลยจ้าละชงเงินชงบุรีถ้าไปที่นี่ลูกพี่ตัวบีไทม์บีเจ็บบีไทม์บีเจ็บหนีบีเนาะไม่เอาไหนพี่ซีบไรเด้อไทม์บีอยู่เนาะไม่เอาไหนพี่ซีบไรเด้อต้องเอาไม่ใช่เนี่ยไทม์บีอาณาโกเนาะคุยดูบ่าวกันนี่ติงอารมณ์ว่าเว้นดูวิตาไทยนะเนาะกูเนี่ยตายาตายามันอยู่ตายาตายามันอยู่เราบาดเจ็บเลยชีโดนันนะบ่เนาะไอ้น้ำมันนี่นี่อะไรดูดิกองชี้ตัวนั่นเราถ้าไปกองแข่งอะไรแบบแต่ไหนที่พี่น้องแข่งอะไรเราแข่งช้าป่ะเนาะแล้วยาอะไรนี่เนี่ยแข่งช้าเนาะจนเราคนนี้พี่น้องพี่เราไม่จนเราได้ไหมเราส่งส่งที่ตัวไหมเปล่าส่งที่ตัวไหมส่งที่ตัวพี่จนเราเปลี่ยนที่สองไหมเปล่าจนเราติดเปลี่ยนที่สองไหมจนเราคู่ชี้นี่อะไรกูจนเราไม่มาโม่จนเราสุภาพไม่ใช่จนเรา
10 video မှာလဲကျွန်တော်ပြောခဲ့ပြီးသားကျွန်တော် 0 ပါလို့เนาะကျွန်တော်ဘောက 0 ဘာမှမရှိအစ်စ်ပြန်ချမှာဒီကောင်ကခင်ဗျားတို့တသက်လုံးဒုက္ခပေးနေမှာเนาะအော်ဒီကောင်ရှိနေတွေဒီတိုင်းဖြစ်နေမှာပဲကျွန်တော်တို့ဒေါ်လာရင်းကတော့ဒီကောင်ကတော့ကျွန်တော်တို့တိုင်းပြည်မှာပလင်ပေါ်မှာမထားနိုင်အဲ့အတွက်ကျွန်တော်တို့ဒေါ်လာနေပါမှာဒေါ်လာနေတဲ့အတွက်ဒီကနေ့တိုင်းပြည်ရဲ့အကြက်တဲကြီးဖြစ်နေမှာပေါ့နော်အဲ့တော့မင်းအောင်နိုင်ကိုကျွန်တော်တို့အားလုံးဝိုင်းတွန်းချပါအားလုံးဝိုင်းကန်ချပါဒါပါပဲအော်ကျွန်တော်မနေ့ကဗီဒီယိုမှာအပြောရတယ်ပေါ့နော်ဘင်္ဂလားဒေ့ရှ်ကိုသွားလဲတာ30တဲ့မဟုတ်ဘူးဗျအခုတရားဝင်ထွက်လာတရားကျော်တယ်ဗျအဲတရားကျော်တယ်ထွက်သွားလဲတာတရားကျော်တယ်နော်အဘင်္ဂလားဒေ့ရှ်နေကြဆောင်တပ်ဖွဲ့ကနေပြောပါတယ်အဲသူတို့ရှိကိုထွက်ပြေးလာတာပေါ့နော်တရားကျော်ပါတယ်စုစုပေါင်းတရားကျော်17ရက်နေ့နံနက်ပိုင်းကစတင်ပြီးတော့မှာနော်တက်ကနက်နေဇက်တလျှောက်နော်နေရာ3နေရာနေဝင်တာနော်အဲ့တော့နေကြဆောင်တက်တရားဒီကောင်တွေဖမ်းဆီးထိန်သိမ်းထားတယ်ပေါ့နော်ပြီးရင်တော့ပြန်အံ့မှာပေါ့လေဟာစီနာရဲ့စာလီအောက်ကိုဝင်သွားတာပေါ့နော်အဲ့တော့ဒီခုကျွန်တော်ပြောမဲ့သတင်းလေးတော့နည်းနည်းတော့ရှင်းမယ်ဗျရှောင်းတာနယ်ရှောင်းတာနယ်ကဗဟိုဘဏ်ကိုအရေးယူဖို့အတွက်ဒါတောင်းဆိုလိုက်တယ်တောင်းဆိုလိုက်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီအကြမ်းဖက်စစ်ကောင်စီကလက်နက်တွေဝယ်ယူဖို့အတွက်အဓိကပန့်ပိုးနေတာကငွေကြေးရန်နေရာဖြစ်ပေါ့နော်ဒီဗဟိုဘဏ်ကဆောင်ရွက်နေတယ်လို့ပြောတယ်ကျွန်တော်တို့လည်းထင်တာပေါ့နော်အဲငွေကြေးတွေဒီလိုမျိုးသူ့ကိုပေါ့နော်ပိတ်ဆို့မှုတွေလုပ်တဲ့အချိန်မှာသူဘယ်ရထွက်ပေါက်ရနေလဲကျွန်တော်တို့မသိဘူးအဲအဓိကလုတ်ပေးနေတာဘိုဘန်နဲ့နော်ဘိုဘန်လုတ်ပေးနေတာနော်ဘိုဘန်ကိုမပိတ်ကြအောင်လေဘိုဘန်ကိုအေးအေးမှုတွေမလုပ်ထားဘူးဒါလည်းပြည်သူကိုပြည်သူမျက်နှာကြည့်ပြီးတော့ဗောနော်ပြည်သူလူထုထိမှာဆိုလို့ဒါပေမဲ့ကျွန်တော်တို့ကမလုံးလို့မရတော့တဲ့အနေအထားမျိုးတဖြည်းဖြည်းနဲ့ရောက်လာပြီဗျာနော်ဒီကောင်ရှိနေကျွန်တော်တို့တိုင်းပြည်ဟာဒီလိုမျိုးစုပ်ပြတ်တတ်နေအောင်ပါပဲနော်ဒီကောင်ဂျိုးမူနေရကျွန်တော်တို့တိုင်းပြည်ဟာဒီတိုင်းမဖြစ်နေအောင်ပါဒီချက်ဆိုးမှာပဲနော်ဒီချက်ဆိုးသွားမှာတသက်လုံးဆိုးမှာအဲ့တော့စစ်ကောင်စီကိုတဲ့ငွေကြေးထောက်ပံ့ပြီးနိုင်ငံပိတ်ဆို့မှုသူကရှောင်ရှားရေးအတွက်အဓိကကူညီနေတဲ့ဟာကသူကဘိုးဘန်တဲ့အဲ့တော့ဘိုးဘန်ကိုပိတ်ဆို့အရေးယူခြင်းနဲ့ကန့်သက်ခြင်းတွေကိုနိုင်ငံတကာကအရေးကြီးလှုပ်ဆောင်တင်ကြောင်းနဲ့သူကဆိုပါတယ်တဲ့။နောက်ကုလသမဂ္ဂနဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကမကြာသေးမီကတင်ပြခဲ့တယ်ပေါ့နော်။ဘန်ဒီအပေါ်ကိုပိတ်ဆို့အရေးယူမှုကစစ်ကောင်စီရဲ့လက်နက်ဝယ်ယူမှုမှာပေါ့နော်။ငွေကြေးထောက်ပံ့မှုကိုသူကရှော့ချရမှာထိရောက်ခဲ့တဲ့တက်တည်ရခဲ့တယ်ပေါ့နော်။ဘန်များရဲ့အခြားနည်းလမ်းနဲ့အဲလွှဲပြောင်းမှုပုံစံပြောင်းလဲသွားကြောင်းအဲ့ဒါကြောင့်ဘိုးဘန်ကိုပိတ်ဆို့ခြင်းဟာတဲ့နိုင်ငံတကာပိတ်ဆို့မှုကိုရှောင်ရှားနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့ဗန်စနစ်တစ်ခုလုံးကိုထိရောက်အရေးယူနိုင်ပြီဖြစ်ကြောင်းပါမောက်ခရှောင်တာနယ်ကပြောပါတယ်တဲ့နော်မြန်မာနိုင်ငံတော်ဘိုးဘန်ဟာတဲ့အာဏာရှင်အတွက်အထူးဗန်ဒါရေးမှုအဖြစ်ရှိနေပြီတဲ့စစ်ကောင်စီဆင်နွှဲနေတဲ့စစ်ပွဲများအတွက်ငွေကြေးထောက်ပံ့ဖို့အတွက်ဘိုးဘန်ကိုအဓိကပြီးခုအသုံးပြုနေကြောင်းအကောက်ခွန်များမရခြင်းနဲ့စစ်အသုံးစရိတ်များမြင့်တက်လာခြင်းကြောင့်ဖြစ်ပေါ်လာသောဘတ်ဂျက်လိုငွေပြောင်းမှုကိုဘိုးဘန်ထံကနေငွေချေးချင်းငွေဖြစ်လာတဲ့ဘန်ဒါငွေရပ်တည်နိုင်ပြီဖြစ်ကြောင်းဒီကနေ့မြန်မာနိုင်ငံရဲ့ဘတ်ဂျက်လူငွေပြမှုရဲ့80ရာခိုင်နှုန်းကျော်ကိုဘိုဘန်ကထောက်ပံ့ပေးနေကြောင်းသိရပါတယ်။ဒါအပြင်ねဘိုဘန်ကစစ်ကောင်စီအတွက်ငွေဆက်ကူတွေရိုင်းနှိပ်ထုတ်ဝေပေးပြီးအဲ့လိုထုတ်ဝေမှုကြောင်းပေါ့နော်။ငွေကြေးဖောင်းပွားမှုမြင့်မားလာတဲ့လာပြီးတော့ပေါ့နော်2024ခုနှစ်မှာငွေကြေးဖောင်းပွားမှုက30ရာခိုင်နှုန်းတိရှိခဲ့တယ်တဲ့နော်။အဲ့ငွေကြေးမတည်မငြိမ်မှုတွေကိုလည်းဖြစ်ပေါ်စေတယ်လို့ဒေါက်တာရှောင်းတာနေကပြောတယ်ပေါ့နော်။အဲ့တော့အဲ့အပြင်ဘိုးဘန်ကအကြမ်းဖက်စစ်ကောင်စီကိုဘန်ဒါကြီးတိုက်ရဲအထောက်ကူပြုနေတဲ့အပြင်ငွေကြေးခံတာတစ်ခုလုံးကိုစစ်တပ်ကိုထောက်ပံ့ပေးဖို့ညွှန်ကြားထားကြောင်း2021ခုနှစ်ကနေစပြီးတော့မှဘိုးဘန်ရဲ့ PR ပေးမှုကြောင့်ပုတ်ပလိကဘန်အားလုံးကစစ်ကောင်စီထုတ်ဝေတဲ့ငွေတိုက်စာချုပ်ကြက်ငွေ10ထရီလီယံဘိုးထိဝယ်ယူရကြောင်းကဲနော်အဲ့တော့ဘိုးဘန်ကကျွန်တော်တို့အောက်မှာရှိနေတဲ့ဘန်တွေကိုဒါလူပါဝါတာပေါ့နော်လူဝါရမင်းအောင်လည်းပတ်စံရအောင်ရှာပြီးတာပေါ့နော်အော်ကြက်ငွေ10ထရီလီယံဘိုးဝယ်ယူရကြောင်းဒါအပြင်နိုင်ငံပိုင်ဘဏ်များကလည်းနောက်ထပ်ကြက်ငွေ3ထရီလီယံเนาะငွေတိုက်စာချုပ်များထပ်မံဝယ်ယူရကြောင်းဘိုးဘဏ်ကစစ်တပ်ကိုတဲ့ဘန်ဒါရေးအရာထောက်ကူနေမှုဟာတဲ့ဘဏ်များမှငွေချေးသူအားလုံးရယူချေးထားသောငွေကြေးပမာဏကိုကျော်လွန်နေကြောင်းတဲ့เนาะဟာရစတဲ့ဘိုးဘန်ရဲ့ကုသရောင်းဝယ်ဘဏ်များကတဲ့စစ်တပ်နဲ့ဘန်ဒါကြီးကဏ္ဍကိုဆက်နွယ်နေကြအောင်ထောက်ကူပေးနေကြအောင်သိရပါတယ်တဲ့နော်ဘိုးဘန်ကတဲ့စစ်တပ်ပေါ်တဲ့အမေရိကန်နဲ့နိုင်ငံတကာပိတ်ဆို့ထားတဲ့စီးပွားရေးပိတ်ဆို့မှုများကိုတဲ့ရှောင်လွဲရတယ်လွဲကူချောမွေ့စေဖို့အတွက်လှုပ်ဆောင်ပေးကြောင်းမြမကုံသွယ်ရေးနေတဲ့နိုင်ငံတကာငွေပေးချေမှုများကိုအမေရိကန်ဒေါ်လာမှတရုတ်ရန်ယွမ်ငွေထိုင်းဘတ်ငွေသို့မဟုတ်ရုရှားရူဘယ်တို့
ပြောင်းရွှေ့ခြင်းများလှုပ်ဆောင်ခဲ့ကြောင်းသိရပါတယ်ဒါဆိုရင်မင်းအောင်နိုင်ကဒီငွေကြေးလွှဲပြောင်းမှုတွေပေါ့နော်ဒီကျွန်တော်စစ်အသုံးစရိတ်တွေသုံးဖို့အတွက်ငွေကြေးလွှဲပြောင်းမှုတွေကိုဘိုးဘဏ်ကနေထွက်ပေါက်ရနေတယ်ဆိုတဲ့သဘောမျိုးပြောသွားတာပေါ့ဒါပါပဲနော်အဲ့ဒီကနေဒီကောင်အသက်ရှူချောင်နေတဲ့သဘောရှိရပါတော့အဲ့တော့ဘိုးဘဏ်ကမူဝါဒနဲ့စစ်စင်ရေးကဏ္ဍအကြီးအကဲများအဖြစ်တာဝန်ထမ်းဆောင်နေကြောင်းနဲ့အလားတူအခြေအနေမျိုးတွေအခြားနိုင်ငံပိုင်ဗန်များတွင်လည်းကြုံတွေ့ရမြန်မာစီးပွားရေးဗန်အငိမ့်စားဘိုးမူဘိုးကြီးများစွာခန့်အပ်ထားကြောင်းသိရပါတယ်တဲ့နော်ဟုတ်ပါတယ်အဲ့ဒါတော့စီးပွားရေးဗန်မှာကဒီကောင်นี่ဒီကောင်นี่အသွင်ပြောင်းနေများတယ်အဲ့ဆေးရဆွေးမှုကျူးလွန်သူများကိုကူညီပေးနေတဲ့ရန်ရဲအဖြစ်ကြောင့်ဒီဘိုးဘဏ်ကနိုင်ငံတကာစံနှုန်းများကိုဖိစံပြီးငွေကြေးထောက်ပံ့နေပြီးအာဏာအလွဲသုံးစားလုပ်မှုနဲ့လူ့အခွင့်အရေးချိုးဖောက်မှုများကိုပံ့ပိုးနေသောဆေးရဆွေးမှုကြံရပါဖြစ်ကြောင်းရုရှား၊အီရန်၊အာဖဂန်နစ္စတန်တို့ရဲ့ဘိုးဘဏ်များကိုမကြသေးမီနှစ်များကပိတ်ဆို့အရေးယူမှုတွေလုံးတက်ခဲ့သူမြန်မာနိုင်ငံတော်ဘိုးဘဏ်ကိုလည်းအရေးယူတင်ကြောင်းနဲ့ရှောင်းတာနိုင်ကတိုက်တွန်းနေပါတော့။အမှန်ကတော့ကျွန်တော်တို့ဘိုးဘဏ်ကိုအရေးမယူတာဘိုးဘဏ်ဒီပြည်သူနဲ့ဆက်ဆက်မှုရှိနေတယ်ပေါ့နော်။ဘိုးဘဏ်ကိုအရေးယူလိုက်ရင်ပြည်သူခက်ခဲသွားမယ်ဆိုပြီးတော့နိုင်ငံတကာကဒါမျိုးယူဆခဲ့တယ်။အဲအကြောင်းမလုပ်တာပေါ့နော်။ဒါပေမဲ့အဲ့ဘိုးဘဏ်ကိုအသုံးချပြီးတော့မင်းအောင်လိုင်ကထွက်ပေါက်ငွေကြေးလွှဲပြောင်းမှုတွေထွက်ပေါက်ယူနေတယ်ဆိုတာဒါအခုဒီတောင်းဆိုချက်မှာပေါ်လွင်လာတာပေါ့နော်အဲ့တော့ဘိုးဘဏ်ကအပြစ်ရှိတယ်ဆိုတဲ့သဘောမျိုးဘိုးဘဏ်ကိုတန်ခတ်ပိတ်ဆို့ရမယ်ဆိုတဲ့သဘောမျိုးပြောသွားတာတောင်းဆိုသွားတာပေါ့နော်နောက်တစ်ခုကမင်းအောင်လိုင်တက်တွင်ထဲမှာဘိုးချုပ်ဝင်းလွင်ဘိုးချုပ်ဝင်းလွင်ကကနဲ့ညှို့မှုထောင်နဲ့ဆယ်နဲ့အဲဘာဖြစ်လို့ချတာလဲကကနဲ့ဆိုတာဆက်လက်နဲ့တည်စီညွှန်ကြားမှုယုံအဲ့တော့ဆက်လက်နဲ့တွေဆက်လက်နဲ့တွေတောက်သုံးမကြလို့ပေါ့နော်ဆက်လက်နဲ့တွေအသုံးမကြလို့ပေါ့နော်ဆက်လက်နဲ့တွေကိုဒါအည်သွေးပြည့်မိအောင်ပြောရရင်အည်သွေးပြည့်မိအောင်ထုတ်ထားတဲ့တခုခုပေါ့ဗျာဆက်လက်နဲ့တွေကိုဟိုရောင်းစားတာတို့ဒါမှမဟုတ်ထိမ့်သိမ့်တာညံပြင်းတာတို့ပေါ့နော်အဲ့အဲ့လိုမျိုးတွေဖြစ်နေမယ်သူကဆက်လက်နဲ့ပြည့်စည်ညွှန်ကြားမှုယုံဆက်လက်နဲ့တွေကကျွန်တော်တို့ကကဟိုထုတ်ပေါ့ကကထုတ်ဆိုတာကပ္ပစတွေကနေပြီးတော့ထုတ်လိုက်တဲ့ခဲရန်တွေပဲဖြစ်ဖြစ်ဆက်လက်နဲ့တွေပဲဖြစ်ဖြစ်အဲ့ဒါတွေကိုဒီကကနဲ့ကိုပေးရကကနဲ့ကိုအပ်လိုက်ရကကနဲ့ကဂိုရောင်နေနဲ့တင်းထားရတူပါသူကတင်းရတယ်တင်းရတဲ့နေရာဟိုကပ္ပစထုတ်ရတဲ့နေရာထုတ်ရတဲ့နေရာတဲ့ဟိုကကနဲ့ကတင်းရတဲ့နေရာအဲ့တော့တင်းရတဲ့နေရာညှို့မှုကိုထောင်းနဲ့ဆယ်နှစ်ကြာတယ်အဲ့ဒါဆိုလို့ရှင်အဲ့ကောင်ဆက်လက်နဲ့ပြတ်တက်ပြီးတော့မှဒီကောင်นี่ရောင်းစားတာတို့ခြားစားတာတို့အဲ့ဒါမျိုးတွေဖြစ်နေမှာเนาะရောင်းစားတာရောင်းစားတာဖြစ်ဖို့များတယ်เนาะရောင်းစားတာဖြစ်ဖို့များတယ်နောက်တစ်ခါဘုရားဇော်လွင်ထောက်ပံ့ကကပံ့ညွှန်မှုเนาะထောက်ပံ့နဲ့ပို့ဆောင်ရင်ညွှန်ကြားမှုယုံအဲ့တော့အဲ့ကောင်ကလည်းအတူတူပဲအဲ့ကောင်လည်းဒီကျွန်တော်တို့ရိတ်ခါတို့ပါတော့ရိတ်ခါနဲ့ပတ်သက်တာတွေစီနဲ့ပတ်သက်တာတွေ73စီပေါ့เนาะ73စီနဲ့ပတ်သက်တာတွေဒါမျိုးတွေဒီကောင်นี่အလွဲသုံးစားလုပ်ပုံထောက်ပါတယ်เนาะအဲ့တော့ဘုရားဇော်လွင်အဲ့ကောင်လည်းထောင်အဲ့ကောင်ကထောင်တစ်နှစ်နောက်ဘုံမှုချုပ်ဇော်မင်းအဲ့ကောင်ကထောင်နံတော့အတီးပြူတယ်စောင့်ဆိုင်းဆိုင်းကာလเนาะအဲ့ကောင်ကတော့ဘယ်ရလဲမသိဘူးเนาะနောက်တစ်ခါជីကိုင်းជីကိုင်းလဘကတိုင်းမှုသူကတော့ထောင်နဲ့စောင့်ဆိုင်းနေတယ်နောက်အခုကျွန်တော်တို့ရေတဲ့ဦးစီးချုပ်ဂေါ်ပြားတွေပါွားလို့ဂေါ်ပြားတွေမြုပ်သွားလို့เนาะရေတဲ့ဦးစီးချုပ်ကိုလည်းဒါခုံယုံတင်ထားတယ်ခုံယုံတင်ထားဆိုတော့တက်ကတော်တော်ပြတ်နေပြီเนาะတက်ကတော်တော်ကိုပြတ်နေရအဲ့တော့တက်ထဲမှာတော့အဲ့လိုအနေထားတွေရှိတယ်เนาะအဲ့တော့ကျွန်တော်တို့ဆက်ယုံမယ်တောင်းပြီတက်မှာနေသေးတာတောင်းချုံမြို့နဲ့ဓာတရ666ကိုတဲ့เนาะ66ကနေပြီးတော့မှထွက်ပြေးသွားတဲ့ကောင်တွေကဂုတ်ထိပ်ဘက်ကိုထွက်ပြေးတယ်တဲ့66နဲ့66နေပြီးတော့ကျွန်တော်တို့ဗန်ပွေးရနေဂုတ်ထိပ်ကိုထွက်ပြေးတယ်ဒီကောင်တွေတော်တော်တုံးနေကောင်တွေနော်အဲ့ကောင်တွေလိုက်ပြင်းနေဗျာလိုက်ပြင်းတော့9နာရီ30ဒီနေ့မနက်9နာရီ30ပါနော်ကျွန်တော်တို့ TNL လေးနဲ့ DPL လေးပူးပေါင်းတပ်ဖွဲ့တွေကဒီကောင်တွေကိုတိုက်ခိုက်နိုင်ခဲ့တယ်ဂုတ်တွင်းစခန်းကိုလည်းသိမ်းပိုက်နိုင်ခဲ့တယ်အဲ့တော့ဂုတ်တွင်းစခန်းကလုံးဝကျွန်တော်တို့ TNL လေးထိန်းချုပ်မှုရသွားပါပြီလုံးဝထိန်းချုပ်မှုရပါပြီအဲ့ဒီမှာကျွန်တော်တို့လက်နက်တွေရတယ်ဒီကောင်တွေရှိရတော့ Jet Fighter နဲ့ထုံးစံတိုင်းပေါ့လေနဲ့လာကျဲတယ်ပေါ့အေးစိပါနော်အဲ့မှာဘာတွေရလဲလက်နက်ငယ်15လက်ရ RPG 2လက်ရတယ်ငချင်းမီ1လက်ရတယ်အဲ60မမ2လက်ရတယ်ဒါတွေရခဲ့ပေါ့နော်အဲ့တော့မိုးမိတ်နဲ့မိုးကုတ်ကြားမှာရှိတဲ့9မိုင်စခန်းကိုလည်းတင်းနေ60မမ1လက်ရတယ်နောက်လက်နက်ငယ်9လက်ရ RPG 2လက်ရခဲရန်နေတင်းစီရမိတယ်နော်နောက်တစ်ခါအုံမဒီအုံမဒီယွာပေါ့နောက်ချုံမြို့နယ်အုံမဒီယွာနဲ့တဲခေါ်ရွာကိုဟိုကောင်တွေကလေကြောင်းနဲ့လာပြစ်တယ်လို့သိရတယ်ဒါအဲ့တော့ဒီကနေ့ TNL ရဲ့စည်ရေးသတင်းပေါ့နော်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုလေးတစ်ခုလောက်ကြည့်ရအောင်
မူကျွေးနေတဲ့အတန်လေးပါဗျာ။ကျွန်တော်တို့တက်မတော်သားတွေအာနာထိန်ပြီးတဲ့3နှစ်ကျော်ခု4နှစ်တည်းကို4နှစ်ပြည့်တော့မယ်ပေါ့နော်။အဲ4နှစ်တည်းကိုဝင်လာပြီပေါ့နော်။ဝင်လာတာကျော်လာပြီပေါ့။တဝက်ကျော်လာပြီပေါ့။အဲ့ဒီအချိန်မှာကျွန်တော်တက်မတော်သားတွေနော်အိမ်မပြန်ရတဲ့တက်မတော်သားတွေအများကြီးရှိတယ်။ရှင်နှမ်းမှာကြာဆုံးသွားတဲ့စစ်သည်တွေအများကြီးရှိတယ်။မနာမနေနဲ့တိုင်းပြည်ရန်ကုန်เนาะအဘရဲ့အစိုးရလက်အောက်မှာကာဝင်နေတဲ့တပ်မတော်သားတွေအများကြီးရှိပါတယ်။အဘကျွန်တော်ထင်တာအဘတိုင်းပြည်ပေါ်မှာရက်ဆက်တယ်ဗျာ။ဟဲ့လား။အဘရက်ဆက်လွန်းတယ်ကျွန်တော်တို့ပြည်သူလူအဘရက်ဆက်တယ်ဗျာ။အဘရက်ဆက်လွန်းတယ်ဗျာ။เนาะအဘစောင်းရမ်းရက်ဆက်တယ်ဗျာ။เนาะအဘကမင်းရက်ဆက်တယ်ဆိုတာမင်းအခုမှသိတာလား။မင်းဘာအာနာစားတိန်ကလေးကရက်ဆက်တာဟိတ်ကောင်ရဲ့เนาะတိုင်းပြည်ဒီလိုဖြစ်မယ်ဆိုတာပေါ့เนาะ။ तू မတွက်ဘူးလား။သူ့ဘသူကကြိုက်လို့တော့နော်အခုမင်းပြောတဲ့မင်းချစ်ပါတယ်ဆိုတော့စစ်သားတွေကုံတော့မယ်ဟဲ့ကောနော်အဘကလေငါပြီးခဲ့တဲ့ဖူလီမှာပြောခဲ့တယ်လူသားကုံသွားမယ်ဟဲ့ကောရေရေရမကုံဘူးကွာနော်ရေရမကုံဘူးနော်မင်းတို့ရေရနဲ့နှစ်သိမ့်ပြီးနေရလူအပေါ်မှာတက်မတော်သားမိသားစုတွေအပေါ်မှာတက်မတော်သားတွေအပေါ်မှာအဘအေးဆက်လွန်းနေနော်အဘအေးဆက်လွန်းနေကျွန်တော်တို့ကစိတ်မကောင်းဘူးအဘဘူးဘူးလားဒီလိုလိုဝိလေကြောင်ပတ်နဲ့ပြန်တော့တက်မတော်ရဲ့တချို့တော့တချို့တော့အရာတွေအဘတို့ကတော့သိမှာမဟုတ်ဘူးတက်မတော်သားတွေတက်မတော်သားတွေတက်မတော်သားတွေရှင်းလန်းမှာအခုလက်တွေ့ရင်ဆိုင်နေရတဲ့တက်မတော်သားတိုင်းရဲ့ခံစားချက်တွေကျွန်တော်တို့ရှီမှာရောက်တယ်အတချို့အဘကိုလိန်နေတဲ့အကြီးအကဲတွေရှိတယ်နော်တချို့ဆိုအကြီးကမပါဘူးတချို့ဆိုလို့ရှိရင်အုတ်ထုတ်မပါဘူးကျွန်တော်ပြောတဲ့စကားကျွန်တော်တာဝန်ယူတယ်လက်နက်တွေကအစနော်တကယ်စစ်မြေပြင်စစ်ပြနေတဲ့နေရာအဘောက်တော့ပြောမှာပေါ့အစင်ပြေပါတဲ့ကျွန်တော်တို့နေမြေကငိမ့်ချမ်းပါတဲ့ဟုတ်လားအာရမခါကြီးကငိမ့်ချမ်းပါတဲ့စံသေးကြီးတော့လည်းဦးမေအောင်နိုင်ကိုဆဲတယ်စံကုံတဲ့ကိုဘန်းတော့လည်းဦးမေအောင်နိုင်ကိုဆဲတယ်ရွှေသေးကြီးတော့ဦးမေအောင်နိုင်ကိုဆဲတယ်ရွှေတိုင်းတွေကိုပန်းရှင်တွေကိုဘန်းတော့ဦးမေအောင်နိုင်ကိုပဲဆဲတယ်အဲ့တော့အဘအဲ့ဓာတွေကိုဥပိ္ပခါပြုတ်ပြီးမှဆဲမှာပေါ့အဲ့ကောင်ရဲ့မင်းအခုဒေါ်လာ9000နဲ့မင်းရွှေက60ဖြစ်သွားပြီ360ဖြစ်သွားဆဲမှာပေါ့မင်းမကွာကမူးရှူလို့ရှောက်လုံနေရလေကတန်းကရမ်းနဲ့ဘာစင်ကန်းတော်တို့ဘာအုံနောက်မှလည်းမရှိပဲရှောက်လုံနေရနော်ဆဲမှာပေါ့နော်ဆဲမှာဆဲမှာထပ်ဆဲအောင်မှာဟာလာကျွန်တော်တို့ပြည်သူပြည်သားတွေနိုင်ငံအတွင်းမှာမီတင်းနေတိုင်းခိုးအောင်နေတဲ့အေးချမ်းစွာနေထိုင်ခြင်းနဲ့ပြည်သူပြည်သားတွေဒုက္ခတိရောက်နေပါပြီ၃နှစ်ကျော်၄နှစ်အတွင်းဖြစ်သွားပါပြီအဘအနေနဲ့ယောက်မင်းတို့ပဲမြေချမ်းတော်ပြီဆိုမင်းတို့ပဲអော်ခဲ့တာအခုမှဘာအေးချမ်းတော်ပါပြီဘာဘာအေးချမ်းဟိုဘာအေးချမ်းစွာနေလို့တော့ပြည်သူတွေဘာဘာလာပြောတာနော်မင်းတို့ဘောမတွေပဲပြောတာလေကွာကျဲပလိုက်ပါလားချားပလိုက်ပါလားမြေကြံရပြီဆိုမင်းတို့ပဲပြောတာလေမင်းဟိုဖုံကြီးတော့နော်တင်ကန်းဝစ်ကြီးနဲ့အေးချုံကြီးတော့မှပြောတာဟမ်ဘာလဲရွာပြန့်ရင်ရွာပြန့်တယ်လို့ရတယ်ဖုံကြီးကြောင်ပြတ်သွားရင်ဖုံကြီးကြောင်ပြန်ဆောက်ပေးလိုက်စာတင်ကြောင်ပြတ်သွားရင်စာတင်ကြောင်ပြန်ဆောက်ပေးလိုက်မင်းတို့ပဲပြောတာမင်းတို့မြေကြံရပြီဆိုပြောခုမှဘာဘာငင်းချမ်းစွာနေလို့ဟမ်မင်းတို့မငင်းချမ်းစရာဘူးမင်းတို့မငင်းချမ်းစရာမင်းတို့အများအားချောင်းလန့်နေနော်မင်းတို့စိတ်တွေငြိမ်းချမ်းသွားလို့မရငါတို့ငြိမ်းချမ်းခဲ့ရင်တော့မင်းတို့မငြိမ်းချမ်းရမင်းတို့တံပြန်ပြီးမင်းတို့ခံစားငါတို့ပြည်သူကိုမငြိမ်းချမ်းအောင်ငါတို့ပြည်သူဒုက္ခရောက်အောင်ငါတို့ပြည်သူအကြက်တွေတွေ့အောင်လှုပ်ထားတဲ့မင်းတို့ဝတ်ပြန်လေရနော်မင်းတို့မငြိမ်းချမ်းစရာငါတို့ငြိမ်းချမ်းနေရင်တော့မှမင်းတို့စိတ်တွေငြိမ်းချမ်းစရာမင်းတို့ကိုအများအားချောင်းလန့်နေရမယ်မင်းတို့ညာတိုင်းမင်းတို့အိမ်မပျော်စရာမင်းတို့ဘဝမှာအဲ့အိမ်မဆိုးကြီးအများရှိနေရအဲ့လိုနဲ့မင်းပိန်ခလီ6ကပ်ပြီးတော့မှမင်းတို့အဲ့လိုစိတ်ဆင်းရဲကိုဆင်းရဲနဲ့မင်းတို့တော့မှာမင်းတို့အဲ့ပြစ်ပေးရနော်နိုင်ငံခေါင်းဆောင်ကောင်ပြည်သားတွေတက်မတော်ကာကွယ်ဦးစီးချုပ်ပြည်သားတွေဒီတိုင်းပြည်ကိုငြိမ်းချမ်းခြင်းနဲ့အေးချမ်းခြင်းနဲ့ဆိုရင်အဘဒီပြဿနာတွေကိုအမြန်ဆုံးအဘဦးဆောင်ပြီးတော့ရင်ဆိုင်ဖြေရှင်းပေးဖို့လုပ်ပေးပါလို့ကျွန်တော်တို့တောင်းဆိုခြင်းနဲ့မရက်ဆက်ပါနဲ့တော့အဲ့လိုကြီးအဘအရင်ရက်ဆက်တယ်လို့ပဲကျွန်တော်ထင်တယ်အဘမှာရက်ဆက်တဲ့နှလုံးသားမရှိပေမဲ့ကျွန်တော်တို့ပြည်သူတွေခံစားနေရတဲ့အရာတွေအားလုံးနဲ့ရှင်းကြည့်လိုက်ရင်အဘရက်ဆက်တယ်အဘဒီတိုင်းပြည်ပေါ်မှာလည်းရက်ဆက်တယ်ပြည်သူပေါ်မှာလည်းရက်ဆက်တယ်လို့ပဲဖမ်းရင်ကျွန်တော်ကိုပဲဖမ်းပါနော်ကျွန်တော်မခံစားနိုင်တော့လို့ပါကျွန်တော်ဒီအမြဲတမ်းပျော်ရွှင်စွာနေထိုင်ခြင်းနဲ့လူတစ်ယောက်ပါတိုင်းပြည်ကိုအေးချမ်းခြင်းနဲ့လူတစ်ယောက်ပါမင်းပျော်ပျော်နေခြင်းနဲ့မလားတိုင်းပြည်ကိုအေးချမ်းနေခြင်းနဲ့မလားဟုတ်တယ်အေးချမ်းဖြစ်စေခြင်းနဲ့မလားပြောလဲပြောခြင်းနေကွာမင်းဘွားကမင်းကပျော်ပျော်နေတတ်တဲ့လူလေအဲ့တော့အဲ့လိုဖြစ်ချင်းမင်းဘဆင်းခိုင်းလိုက်မင်းဘဒီကနေ့ဆင်းမနေ့ပြန်တိုင်းပြီးအေဂျင့်မြေကောင်တဘောပေါက်လားမင်းဘပီကက်ကက်ထိုင်နေတဲ့၍ဒီကနေ့ဒီပြဿနာတွေကဖြစ်နေအောင်မှာပဲနော်အရှက်မရှိအဲ့ပလင်ပေါ်မှာထတ်တက်ထိုင်နေတဲ့၍ဒီကိစ္စကဖြစ်နေအောင်မှာမ
ไม่บ้าอัศเลไม่ใช่ฮีออเดอร์บ้าอัศเลไม่ใช่จ้าวเลไม่ใช่อัศเลไม่ใช่ก็จ้าวไม่ใช่อัศเลไม่ใช่ก็จ้าวไม่ใช่บ่เนาะจ้าวสู่ดาวโหลจ้าวดาหมดเนาะอัศเจ้าอยากกองมันไม่ตีอ่ะเนาะจ้าวดาเราตีอ่ะจ้าวดาเนาะตีอ่ะจ้าวดาเยเรียอะไรไม่ปัจฉิเนี่ยจีเลยเนาะจ้าวดาเราตุ๊ตุ๊ตีมาแล้วยังจ้าวดาอะไรเราจ้าวดาเนาะเออไม่บ้าผมไม่เส้นใครเลยอ่ะสมมิญญ์จังหวะเลยเนาะดิกนี่เส้นไม่ได้เป็นญ
ကျွန်တော်တို့ကိုယ်တိုင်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 ကိုယ်
的看呀，棉麻皮，棉都捏一下嘛。哎呀，是长是长呢，是长是长呢，啊，哎呀，没你不拉嘛不要嘞，你不拉嘛不要嘞，你要你买我，喏，是歪歪嘛，俺都带了的路呢。但没爱情啊，没吧，俺都傲嘛要多的，俺都标的面哪敢买钱？爱情呀，俺都自家标嘛。但没古罗没吧，那自家没标开呢，喏，没吧，没吧，我傲家来你的哈。啊，来没笑，喏，啊，第二条龙，我如果说，自家们标的喏，没包交吧，必须得钱，我如果自家标的，好不啦 ？OK 吧，咱们电视上你聊吧，阿龙哥，记住，明天点嘛，看明天。